ta mẹ alo mẹ mình là và share break ta mẹ alo gửi cho ngon miếng quế chè season anh đi chơi chơi lại phải đấy, giống ngon miếng quế chè season anh đi thì cái này trên sắp bị đau mẹ khán nào đó, nhưng mà plaza mà chỉ lo chuẩn bị là gì đấy, forever chance mà xuyên nè đôi vậy, nên tự chủ chủ sử dụng quế rồi khán nào về phía phải đấy, forever chance mà xuyên nè đôi anh đi đó, mấy hôm mấy tết thì alo ở chỗ, nên tự chủ chủ sử dụng quế rồi anh này, biểu xuyên bây giờ season này ó, biểu chủ promotion season này này, giống sắp bị đau mà phía phải đấy, đó là một lo break ta mẹ alo tí xíu thì vô chơi, giống ngon miếng quế chè season anh đi sắp Forever Chance by Shinan Oye, Christmas and New Year Nitti Atu Atu Siang Buegu, Kabai Pia Lanshi, Nyama Plaza Ma, Zemba Jilo Keda Pipti, Sewe to Miba Jidunya, A Pampi Layo Lepa Dunya, Forever Chance by Shinan O, Atu Siang Bue, Pio Weshim Wearing, Bawin Sinwe Dunya Nisiga Lavari. A canna sat in it, Chimaro, Tayo de Danda, Gita Dance in Pi, a canna go sat in Punle Ketavari. Adina, Forever Gems, ye, Napa canna, Lavo Yedana, Ascendance Amya with singer. World Class Jewelry Show ကိုပြသခဲ့ကြပါတယ် Forever Chance by Shin and Oye Christmas and New Year Special C Promotion ပတ်သက်တဲ့ပြပွဲရှင်ပွဲအစီအစဉ်များကိုအခုလိုပဲသိရှိရပါတယ်အကုန်မင်္ဂလာပါရှင်မင်္ဂလာပါညီမရေဟုတ်ကဲ့ပါရှင်အကိုရရဲ့ Forever Chance by ရွှေနန်းတော်အနေနဲ့ဒါနှစ်သိအကျိုးအထူးစရောင်းပွဲတော်ပြုလုပ်ပေးပါရယ်ပြီးတော့ဒီလိုမျိုးပြပွဲရှင်ပွဲကာလမှာဆိုလို့ရှိရင်ဝေယူသူတွေအားလုံးစိတ်ချနေဖို့အတွက်အထူးစီစဉ်နေပြုလုပ်ပေးထားတယ်လို့သိရပါရယ်ရှင်ဒီတော့အကိုရပြုလုပ်ပေးထားတဲ့ပြောရှင်ပွဲရအစီအစဉ်နေနဲ့ပတ်သက်ပြီးတော့လည်းသိပြရစေရှင်ညီမေးအားလုံးသိတဲ့အတိုင်းပဲမကြခင်မှာကြားရောက်မဲ့ New Year အတွက်ရည်ရွယ်ပြီးတော့အကိုတို့ကိုနှစ်ပေါင်း21နှစ်တိုင်တိုင်အားပေးနေတဲ့အကိုတို့ရဲ့ရေသနာချစ်သူမိဟောင်းမိတ်သိမိဘပြည်သူတွေအတွက်အကိုတို့ကနေပေါ့အထူး discount နဲ့အကိုတို့ရဲ့ Forever Gems by ရွှေနန်းတော်ရွှေနန်းတော်စိတ်ရွှေရေသနာဆိုင်သက်တမ်းတစ်လျှောက်လုံးမှာတစ်ခါမှမရောင်းဘူးတဲ့900ခိုင်နှုန်းကနေပြီးတော့40ရာခိုင်နှုန်းအထိအကိုတို့က shop တော့ရောင်းချပေးတယ်ညီမဘာလို့အကိုတို့က40ရာခိုင်နှုန်းအထိတောင် shop ပြီးရောင်းချပေးတာလဲဆိုတော့အကိုတို့ဒီမြန်မာပလာဇာမှာအခုဒီပွဲလေးချင်းပနေတယ်ပေါ့နော်မြန်မာပလာဇာမှာအကိုတို့ပြီးခဲ့တဲ့ September လတုန်းက Forever Gems by ရွှေနန်းတော်အကိုတို့ဆိုင်ဖွင့်တဲ့အချိန်တော့အကိုတို့တဆိုင်ပဲဖွင့်နိုင်ခဲ့တာတခြားဘယ်ဆိုင်မှ ready မဖြစ်ဘူးအကုန်လုံးက interior တွေပြင်ဆင်နေတဲ့အချိန်ပဲရှိတော့အကိုတို့တဆိုင်ထဲမှာဝ customer တွေထောင်ပေါင်းများစွာအများကြီးလာအားပေးခဲ့တယ်ညီမအဲ့လားဆိုတော့ဘာပဲဖြစ်ဖြစ်အခုချိန်မှာဆိုရင်shopping ရလည်းဖွင့်သွားပြီစီစီကာကာလည်းဖြစ်နေပြီတော်တော်များများလည်းဖွင့်ထားပြီဆိုတော့ဘာပဲဖြစ်ဖြစ်အဲ့တုန်းက customer တွေကိုအကိုတို့ကပြန်ပြီးတော့ကျေးဇူးပြန်တုံ့ပြန်တာဒီပွဲလေးရောင်းပေးဖို့အတွက်အကိုတို့ကအကိုတို့ရဲ့ customer တွေအတွက် new design တွေကိုအကိုတို့က create လုပ်ရတယ်အခု new arrival ပေါ့ရွှေသားတွေနဲ့ပတ်သက်တာရောစိတ်တွေကြောက်တယ်ရောတကယ် new design ထောင်ပေါင်းများစွာကိုအကိုတို့ကနေပြီးတော့ computer software တွေနဲ့ဆွဲပြီးတော့ကဲကန်တဲ့ latest technology နဲ့ထုတ်ပေးထားတဲ့အဲ့ဒီပစ္စည်းတွေဒီနေ့မှာ900ကိုင်တော့ကနေပြီးတော့40ကိုင်တော့ဒီကို jewelry ရဲ့သူ့ရဲ့ product ပေါ်မှာမူတည်ပြီးတော့အကိုတို့က shop ပြီးတော့ရောင်းပေးထားတာဖြစ်ပါတယ်ပြီးတော့ဝယ်တဲ့ customer တွေပျော်ရွှင်မှုအပြင်သူတို့စိတ်ထဲမှာလည်းမမျှော်နှင်ပဲနဲ့ချစ်ချင်းပေါက်ချစ်ချင်းယူဘလာမပါကန်ဆယ်မဲ့နိုင်ရင်ရွှေသားကန်ဆယ်မဲ့ရလဲနှစ်ချက်သားတိအကိုတို့ကပေးတာလေအခုဆိုမနေ့ပိုင်းလေးနေပဲအကိုချင်းနဲ့ရွှေသားကန်ဆယ်မဲ့၄၅ဆုလောက်တော့ထွက်သွားပြီညီမနှစ်ပဲတွေ၄ပဲတွေ၆ပဲတွေထွက်သွားပြီဆိုအကိုတို့နှစ်ချက်သားတိပေါက်မှာဆိုတော့အဲ့လိုပေါက်သွားတဲ့ customer တွေအတွက်ကြတော့စိတ်ပျော်ရွှင်တာပြီးအရန်ကိုဝမ်းမြောက်ချီးမြှုပ်ပြီးတော့ကိုဝမ်းသာတယ်ပေါ့နော်အာနှစ်သိမ့်ပါကိုကအရန်ကန်ကောင်းပါပဲဆိုတော့အဲ့လိုမျိုးတွေပေါ့ customer တွေအတွက်ပျော်ရွှင်မှုတွေအကိုတို့ပေးခြင်းတယ်ပေါ့ပြီးတဲ့အခါမှာအကိုတို့တရုတ်တမ်းမှာဆိုတော့ရွှေနန်းတော်စိတ်ရွှေရတနာဆိုင်နှစ်ဆိုင်ရှိတယ်
ပြီးတော့ Junction Square မှာဆိုတဲ့ Forever Gems ပါရွှေနန်းတော်ရှိတယ်အခုဒီမြမပလာဇာမှာဆိုတဲ့ Forever Gems ပါရွှေနန်းတော်ရှိတယ်ပေါ့အဲ့ဒီ၄ဆိုင်စလုံးမှာဝယ်ယူတဲ့ customer တွေအတွက်2016ခုနှစ် January လ18ရက်နေ့မှာအကိုတို့ကမြမပလာဇာမှာပဲ Lucky Draw နိုင်ပြီးမယ်အဲ့ဒီမှာ Carnacy ဖောက်ပြီးမယ် Brand New Car Master Brand New Car နှစ်စီးဖောက်ပြီးမှာပေါ့အဲ့ဒီ Lucky Draw အစီအစဉ်ကိုလည်းအကိုတို့ကထူးခြားစံပြစာနဲ့အစီအစဉ်တစ်မျိုးနဲ့ပေါ့နော်အကိုတို့ထပ်ပြီးတော့ကျင်းပပေးဖို့လည်းရှိပါတယ်ညီမပြီးတဲ့အခါမှာအကွက်စဉ်းစားတာပေါ့အဲကန်ဆာမဲ့နိုင်ရတယ်ဆိုရင်ကန်အရန်ကောက်မှပေါက်မှာလေအလားဆိုတော့ကိုယ်တဆိုင်မတ်မတ်ဝယ်နေတဲ့ကစတမာတွေအတွက်ကိုဘာများလုတ်ပေးနိုင်အောင်မလဲစဉ်းစားတဲ့အခါမှာကျွန်တော်တို့ဒီမြန်မာပလာဇာမှာပေါ့နော်အောက်တိုဘာလကနေပြီးတော့ဒီဇန်နဝါရီလကိုအထိဝယ်တဲ့ကစတမာတွေတဲ့အမောက်အများဆုံးဝယ်တဲ့ကစတမာ100ဦးကိုအကိုတို့ကကန်ဆာမဲ့နိုင်စရာမလိုဘူးသူဝယ်တဲ့ငွေအမောက်ပေါ်မှာမူတည်ပြီးတော့ပထမဆုက30သားဒုတိယဆုက9ချက်သားတတိယဆုက5ချက်သားနဲ့ရွှေသားကရွှေသားစုတွေပေးပလိုက်မှာပေါ့နော်အဲ့တော့လေကစတမာတွေကအရန်စိတ်လုံရှားတယ်အခုဆိုရင်3500ကျော်1000နီးပါးဖြစ်တဲ့ကစတမာ5ဦးလောက်ပြိုင်နေကြတယ်လေသူတို့ပြောထားတယ်1500လောက်ဝယ်ထားမှစိတ်ချရမယ်အနေထားဖြစ်နေတာပေါ့နော်အဲ့လိုမျိုးဆိုကစတမာတွေအခုတွေအများကြီးအားပေးနေတယ်အဲ့လိုမျိုးပေါ့နာဗမာပြည်ရဲ့အခုပြောင်းကာလအခုဖြစ်နေတာပေါ့နော်အမှားမကြခင်ကျွန်တော်တိုက်ပြရတဲ့အရှိန်ဟုံကောင်းကောင်းနဲ့ကြီးပွားတိုးတက်တော့မှာဖြစ်ပါတယ်အဲ့ဒီလိုမျိုးအရှိန်ဟုံကောင်းကောင်းနဲ့တိုးတက်မဲ့အချိန်မှာလည်းကျွန်တော်တို့ရဲ့မိဘပြည်သူတွေအားလုံးရဲ့စီးပွားရေးတွေလူမှုရေးတွေပညာရေးတွေကျန်းမာရေးတွေအားလုံးရခင်ကတည်းကအများကြီးတိုးတက်ပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပါတယ်မိဘပြည်သူတွေအားလုံးနဲ့ပေါ့ဘဝနဲ့စံတာတတ်ထက်တဲ့ကြပါစေလို့ကျွန်တော်ကဆုမွန်ကောင်းတောင်းတယ်ညီမရေနော်